အားလုံးပဲမင်္ဂလာပါ GTM မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်ဒီ Excel အသုံးပြုတဲ့သူတွေတက်ပေါ့နော်ကျွန်တော်တို့ Excel မှာအလွယ်ကူဆုံးပေါင်းလို့ရတဲ့ပေါ့နော် found နီး9နီးအကြောင်းကို share လုပ်ပေးသွားမှာပါ Okay ဒါဆိုရင်ကျွန်တော်တို့စပြီးတော့သွားလိုက်မယ်နော်ကျွန်တော်တို့အခုလိုမျိုးလေးစင်းစရာလေးရေးထားတယ်တကယ်လို့ကျွန်တော်နဲ့အတူ live လုပ်ရှင်နေဆိုရင်တော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုခဏလေး pause လုပ်လိုက်လုပ်ပြီးသွားရင်ဘာလို့ရလဲဆိုရင်စပြီး live လုပ်လို့ရတယ်နော် Okay ကျွန်တော်ရဲ့ဒီ YouTube channel လေးမှာအခုလိုမျိုးဒီ Excel ဗီဒီယိုတွေနောက်ထပ်ဒီနည်းပညာနဲ့ပတ်သက်တဲ့ဟာတွေဒီ knowledge တွေအများကြီး share လုပ်ပေးနေပါတယ်ဒါကြောင့်ကျွန်တော်ရဲ့ YouTube channel လေးကိုဒီ subscribe လေးလုပ်ထားဖို့လည်းမမေ့နဲ့နော် Okay ဒါဆိုရင်စပြီးသွားလိုက်အောင် Okay ဒါဆိုရင်ကျွန်တော်တို့ဘာလုပ်လဲဆိုတော့ကျွန်တော်တို့ဒီဘက်မှာ quantity တွေပေးထားတယ် price တွေပေးထားတယ်ပေါ့နော်ဒါအရင်ဆုံးကတော့အားလုံးသိရဲဘာပြောလဲကျွန်တော်တို့ quantity ရဲ့ price ပေးထားတယ် amount လို့ရှိရင်ဘာလို့ရလဲမြောက်လို့ရတယ်နော် Okay ဒါဆိုကျွန်တော်မြောက်မယ်ဘာလုပ်မလဲမြောက်တဲ့ခါမှာလည်းကျွန်တော်အခုပြောလို့မြောက်မယ်နော်ညီမချင်းဘာလုပ်မလဲ quantity C3 နဲ့ကျွန်တော်မြောက်တဲ့အခါမှာကျွန်တော်တို့ keyboard ကဆိုရင်ကျွန်တော်အခုလိုမျိုးဒီ keyword ပုံစံလေးကအမြောက်လက္ခဏာပါဘာနဲ့မြောက်မလဲ price နဲ့မြောက်ပြီးတော့ရင်ဘာလုပ်မလဲ enter ခေါက်မယ် Okay နော်ဒါဆိုရင်ဒီလိုမျိုးလေးမြောက်လို့ရပါတယ် Okay နောက်ထပ်ဒါဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆက်ပြီးတော့မြောက်စရာမလိုဘူးဒါ Excel ရဲ့သဘောတရားပေါ့နော်ကျွန်တော်ကဘာလုပ်လိုက်မလဲ auto fill လေးနဲ့ဆွဲဖြည့်လိုက်မယ် Okay နော်ဒါနဲ့ကျွန်တော်ဒီ auto fill လေးမကြည့်ရသေးဘူးဆိုရင်တွားကြည့်လို့ရပါတယ်ကျွန်တော်အပေါ်မှာဒီဘက် down လေးမှာဘာလုပ်ပေးထားမလဲဆိုရင်ထည့်ပေးထားပါမယ်နော်အဲမှာ auto fill အကြောင်းအသေးစိတ်သိချင်တယ်ဆိုရင်လည်းဒီမှာတွားကြည့်လို့ရပါတယ် Okay ဒါဆိုကျွန်တော်စပြီးသွားလိုက်မယ်နော်ဒီမှာကျွန်တော်ပြောမှာကဘာလဲဆိုတော့ 5 way to sum data ကျွန်တော်ရဲ့ data တွေကိုပေါင်းတဲ့နည်း9နည်းအကြောင်းပြောသွားမယ် Okay နော်ဒါဆိုကျွန်တော်စပြီးပေါင်းလိုက်မယ်ပထမတစ်နည်းကတော့လွယ်ပါတယ်အရန်လွယ်ကျွန်တော်တို့ကိုပေါင်းမဲ့ data တွေအားလုံးကို select မယ်ပြီးသွားရင်ပေးသွားမလဲကျွန်တော်တို့ဒီမှာနော် auto sum ရှိပါတယ် home tab ထဲက auto sum ဆိုတာလေးရှိတယ်အဲဒီကဘာလုပ်မလဲကျွန်တော်ဒီဟာလေးကိုဒီရဲ့တောင်လေးမှာနေပြီး sum ဆိုတာလေးနေလိုက်ရင်ဒါပေါင်းပေးသွားပါတယ် Okay နော်ဒါကတော့ပထမတစ်နည်းပါဒီမှာလည်းပေါင်းကြည့်ပါမယ်ဒါဆိုရင်ကျွန်တော်တို့ sum ဝင်နေလိုက်ရင်ဒါပေါင်းပေးသွားတယ်ပေါ့နော်ဒီဘက်က amount တွေလည်းဒီလိုမျိုးပါပဲပေါင်းလို့ရပါတယ်နော်ဒါမျိုးပေါင်းပါမယ်ဒါပထမဆုံးတစ်နည်းဘာကိုသုံးတာ auto sum ကိုသုံးတာ Okay နော်ဒါဆိုရင်နောက်တစ်နည်းလေးဆက်ကြည့်မယ်နောက်တစ်နည်းကတော့ကျွန်တော်တို့ကအမြဲတမ်းသုံးလို့မရဘူးကျွန်တော်အခု auto sum ဆိုတဲ့ data လည်းအမြဲတမ်းသုံးလို့မရဘူးအမြဲတမ်းသုံးလို့မရဘူးဆိုတာဘယ်လိုပြောတာလဲဆိုတော့ကျွန်တော်တို့ပေါင်းမဲ့ data တွေရဲ့အောက်မှာလိုရှင်နေဆိုရင်ဒါသူကဘာလုပ်ပေးမှာလဲဆိုရင်ပေါင်းလို့ရတာဥပမာထားပါတော့ညကျွန်တော်တို့ကဒီ data တွေကိုပေါင်းမဲ့ဆိုရင်ဒီ data တွေအကုန်လုံး select လိုက်တယ်ပေါင်းမဲ့ဆိုတာနဲ့ဘာဘေးမှာရှာပေးလဲဆိုရင်ကျွန်တော်ပေါင်းမဲ့ data တွေအောက်မှာလွတ်တဲ့ cell ကွက်မှာရှာပေးတယ်အဲ့လိုမျိုးပဲပေါ့နော်ဒီဟာကလည်းကိုပေါင်းမဲ့ data တွေကဘာလုပ်မလဲကိုအဖြေလို့ရှိရင် cell ကွက်ရဲ့အထက်မှာရှိနေခဲ့မယ်ဆိုရင်ကျွန်တော်ပေါင်းရတယ်နော်ဘယ်လိုပေါင်းမလဲဆိုရင်ကျွန်တော်တို့ကိုအဖြေလို့ရှိရင် cell ကွက်မှာ select ထောက်တာပြီးသွားရင်ကျွန်တော်ဒီဘက်မှာ auto sum လေးကိုနှိပ်လိုက်တယ်နော်ဒီ auto sum လေးတစ်ချက်လေးတာနဲ့တူတူ data တွေအကုန်လုံး select မှတ်ပေးသွားတယ်အဲ့အခါမှာသတိထားရမှာတခုကကိုက data တွေပဲမှတ်ပေးတာဟုတ်လားကိုပေါင်းမဲ့ဟာတွေဟုတ်လားဆိုတော့တွားကြည့်ရမယ်နော်ဒီမှာဆိုရင် C3 to C9 လို့ပြောတာဟုတ်တယ်နော်ကျွန်တော်ပေါင်းမှလည်း C3 ကနေပြီးတော့ C9 ထိပါဒါကြောင့်ဘာလုပ်လိုက်မလဲ keyboard က enter ခေါက်လိုက်ဒါမျိုးပေါ့ Okay နော်ဒီမှာဆိုရင်လည်းတူတူပဲဘာလုပ်လဲ select မှတ်လိုက်တယ် auto sum ရဲ့တောင်းလေးတစ်ချက်နေလိုက်တယ် D3 to ပါလဲ D9 ဒါဆိုမှန်နဲ့ enter ခေါက်တယ်ဒီမှာလည်းတူတူပါပဲ auto sum ရဲ့တောင်းလေးနေလိုက်တယ် E3 to E9 ရပြီနော်ဒါကတော့ဒုတိယပေါင်းတဲ့နည်းပါသတိထားရမှာတစ်ခုကဘာလုပ်မလဲကိုပေါင်းမဲ့ data တွေကိုပေါင်းလို့တဲ့ data တွေပေးမှရှိရမယ်ကိုအဖြေလို့ရှိရင် cell ကွက်တွေရဲ့အပေါ်မှာတော့၎င်းဒါမှမဟုတ်ရှေ့မှာတော့၎င်းရှိရပါမယ် Okay နော်နားလည်ပြီနော်ဒါဆိုရင်ရမယ် Okay ဒါကတော့ဒုတိယတစ်နည်းပါနောက်တစ်နည်းလေးဆက်ပြောပါမယ်ဒီကောင်လေးတွေကအခုပြောမဲ့နည်းကတော့ကျွန်တော် function တွေခေါ်ပြီးပေါင်းတာဒါကြောင့်ဒီကောင်ကဘေးနေရာမှာမဆိုအရှင်မေးသုံးလို့ရပါတယ်နော် Okay ညီမချင်းကိုအဖြေလို့ရှိရင် cell ကွက်မှာသွားပြီးတော့select ရှာတာကိုဘေးနေရာမှာပဲအဖြေလို့ရှင်ချင်းရပါတယ်เนาะတခြားသောရှေ့စာရွက်ဒီမှာလို့ရှင်လည်းရပါတယ်ညီမချင်း sorry ကျွန်တော်ခင်းနေနေတော့ပါဒါလေးတစ်ချက်လောက်ကျွန်တော်ပြန်လိုက်ပါမယ်เนาะခဏလေးပါ Okay ဒါဆိုရင်ညီမချင်းကျွန်တော်ဘာလုပ်မလဲ sorry เนาะကျွန်တော်ဒီမှာညင်နေလို့ပါ Okay ညီမချင်းကျွန်တော်ဒီဘက်မှာကီလီညင်နေလို့ပါsum ပေါင်းပါမယ်ဘာလုပ်မလဲတက်ပဲကလေးနေပါဒါဆိုရင်ကိုပေါင်းမဲ့ data တွေမှတ်ပါမယ် Okay အဲ့အခါမှာကျွန်တော်ပြောလို့ရလေးရှိပါတယ်တခါတလေကြာတော့ကျွန်တော်ပေါင်းမဲ့ဟာကတစ်ခုနှစ်ခုတည်းဆိုရင်ဘာလုပ်လဲ number 1, number 2, ဆိုပြီးဒါမျိုးကုတ်ပြီးပေါင်းတာရှိပါတယ်เนาะဒါမျိုးလည်းပေါင်းလို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ကိုယ့်ရဲ့စင်းစားဒီပေါင်းစရာများနေတဲ့အခါမှာဒါမျိုးပေါင်းနေဆိုရင်အရန်ကြပါတယ်အရန်နှောင့်နေပါတယ်เนาะဒါကြောင့်ကျွန်တော်ဒါမျိုးမပေါင်းပါဘူးဘယ်လိုပေါင်းမလဲဆိုတော့ကိုပေါင်းမဲ့ data တွေအကုန်လုံးကိုတစ်ခါတည်း select မှတ်လိုက်ရရင်နော်မှတ်ပြီးတော့ရင်ဘာလုပ်မလဲကျွန်တော် queen လေးခတ်မယ် enter ခေါက်လိုက်ရပြီနော်ဒါဆိုရင်ကျွန်တော်ဘာလုပ်တာလဲ
function လေးခေါ်ပြီးပေါင်းတာနောက်ထပ်ပေါင်းကြည့်မယ်ညီးမြခြင်း sum ပေါင်းပါမယ်ဘာလို့မလဲ table ကလေးနှိပ်ပါပြီးတော့ရင်ကိုပေါင်းမဲ့ data တွေအားလုံး select မယ်ပြီးတော့ရင်တွင်လေးပဲ enter ခောက်ဒါမျိုးလေးဒါမယ်နော်ဒါဆိုရင်ရမလားဒီမှာလည်းတူတူပဲ sum if function ခေါ်မယ်ပြီးတော့ရင်ဘာလုပ်မလဲကိုပေါင်းမဲ့ data အကုန်လုံး select မယ်ပြီးတော့ရင်တွင်လေးပဲ enter ခောက်ရရင်နော်ဒါကတော့ဘာလဲဆိုရင်ကျွန်တော်ပြောတယ်တတိယပေါင်းနေရပြီနော်နောက်တစ်နည်းကတော့ကျွန်တော်ပေးမှာလဲဆိုတော့ကျွန်တော်ဒါပေါင်းနည်းကတကယ်ပြောမယ်ဆို3နည်းဒီ9နည်းထက်မကောက်ဘူးပေါ့နော်ဆက်ပြီးတော့ရှိဒါပေမဲ့ကျွန်တော်အသုံးအများဆုံးနဲ့3လို့အကောင်ဆုံးဒီပေါင်းတဲ့နည်းလေး9နည်းပြောပေးထားပါတယ်โอเคဒါဆိုရင်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်ဒီဘက်မှာကျွန်တော်ဒီအပေါ်ဆုံးမှာပေါ့နော် insert function ဆိုတာရှိပါတယ်အဲ့ကလေးမှာသွားရှာမယ်တခုထားရမှာကကိုကအဖြေရှာချင်တာ base set ကမှာလဲကိုအဖြေရှာချင်တဲ့ set ကမှာ select ထောက်တာပြီးတော့ဘာလုပ်မလဲ insert function အဲ့ဒီမှာကိုကပေါင်းမှာဖြစ်တဲ့ကြောင့် sum ဆိုတဲ့ function လေးရွေးပါโอเคပြီးတော့ရင်ဘာလုပ်မလဲโอเคကိုပေါင်းမဲ့ data တွေကိုဒီမှာ select မှတ်ပါမယ်เนาะအဲ့ခါမှာလဲအခုနကကျွန်တော်ပြောလို့ပါပဲ number 1ဆိုရင်1တခုတည်းမမှတ်ပါနဲ့ဘာလုပ်မလဲကိုပေါင်းမဲ့ဟာတွေတက်ခါတဲ့အကုန် select မှတ်လိုက်ပါเนาะကိုပေါင်းမဲ့ဟာတွေတက်ခါတဲ့ select မှတ်လိုက်ဘာကြောင့်လဲဆိုတော့ကျွန်တော် number 1 2 3ဆိုလိုက်မှတ်နေအရင်အများကြီးဖြစ်သွားမှာပါเนาะဒါကြောင့်အမြန်ဆုံးပေါင်းလို့ရတယ်အလွယ်ကူဆုံးပေါင်းလို့ရအောင်ဒါမျိုးပေါင်းခိုင်းတာပါเนาะပြီးတော့ရင်ကျွန်တော်တို့ okay လေးနေလိုက်ရပြီဒီမှာလည်းတူတူပဲ insert function တွေက sum ကိုသွားပြီးတော့ရင် okay ပဲ number 1ဆိုတဲ့နေရာမှာnumber 2မှာလည်းသွားပေါင်းလို့ရရင်အတူတူပဲเนาะဒါပေမဲ့ဒီမှာတစ်ခါတည်းပေါင်းလိုက်ပါမယ် number 1အလုံး select မှတ်ပြီးတော့ရင် okay လေးနေပါဒီမှာလည်းတူတူပါပဲညီမြချင်းအဲ့မှာ sum နဲ့လည်းပေါင်းလို့ရတယ်ကိုစစ်တိုင်းပေါင်းပေါ့เนาะဒါကတော့ကျွန်တော်လေးနည်းမြောက်ပါโอเคနောက်ဆုံးဟာလေးတစ်ခုသွားကြည့်အောင်ဒီနောက်ဆုံးဟာလေးကတော့ဘာလဲဆိုတော့ကျွန်တော်တို့ဒီမှာ sum တဲ့တာဒီဟာလေးကလည်းကျွန်တော်တို့အများဆုံးသုံးတယ်ပေါ့နော်ကျွန်တော်အသုံးအများဆုံးလို့ပြောလို့ရပါတယ်ဒီကောင်လေးကတော့ကျွန်တော်ဘာလဲဆိုဒါကတော့ keyboard shortcut လေးနဲ့သွားမှာပါကိုပေါင်းမဲ့ data တွေအကုန်လုံး select မှတ်လိုက်တယ် keyboard က order နဲ့ညီမျှခြင်းနဲ့နှိပ်ပါမယ် order ညီမျှခြင်းပါနားလည်မင်းနော်ဒီမှာကိုပေါင်းမဲ့ data တွေအကုန်လုံး select မှတ် order ညီမျှခြင်းနှိပ်ပါဒီဘက်မှာလည်းတူတူပဲကိုပေါင်းမဲ့ data တွေအကုန်လုံး select မှတ် order ညီမျှခြင်းလေးနှိပ်ပါโอเคเนาะဒါဆိုရင်ကျွန်တော်အခုတက်ပြလိုက်တာကတော့ဒါ total report computer item and company ကိုကျွန်တော်ပေါင်းနည်းဘယ်နှနည်းနဲ့လဲကျွန်တော်9နည်းနဲ့ပြောပြပေးသွားတာဖြစ်ပါတယ်โอเคဒါဆိုရင်တော့မိတ်ဆွေတို့ရဲ့အကျိုးရှိမယ်လို့တော့ထင်ပါတယ်เนาะโอเคတခြားသော Excel သင်ခန်းစာတွေကိုလည်းကျွန်တော်ရဲ့ YouTube channel လေးမှာဝင်ရောက်လေ့လာနိုင်ပါတယ်အခမဲ့လေ့လာလို့ရတဲ့ကျွန်တော် YouTube သင်ခန်းစာတွေအများကြီးဖန်တီးပေးထားပါတယ်เนาะโอเคအားလုံးကျေးဇူးပါเนาะโอเคနောက်ထပ်ကျွန်တော်တို့ဒီခုလိုမျိုးဒီ Excel သင်ခန်းစာတွေနောက်ထပ်ကွန်ပျူတာနဲ့ပတ်သက်တဲ့သင်ခန်းစာတွေလေ့လာနိုင်ဖို့အတွက်ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ပေးထားပါဦးခင်ဗျာ